ကိုကိုအမြဲတမ်းလီမစ်တွေကိုပို့ရှလောက်ရတာဝသနာပါတယ်အဲ့ဒါကြောင့်လည်းမင်းတို့မိုင်းပြန်လာတော့ဆိုလို့ရှိရင်တချင်းဆိုပြိုင်ပွဲပြိုင်နေပြီးတော့ အဲ့ဒါကြောင့်လည်းဒီဘောနော်မူမန့်ကကျမပြုလုပ်မဲ့ပုရှော့ဘောင်ဒီဆိုရဲ့အီဗန့်မှာမင်းတို့ကမ်းလှမ်လာတာမင်းတို့ကမင်းတို့ရဲ့မော်ဒယ်နဲ့လုံးဝကိုကိုက်နေနေတဲ့အတွက်ကိုဒါလက်ခံပြသွားရလဲပါပါတယ်။မင်းကပြုလုပ်တဲ့ဒီဘောနော်ပုရှော့ဘောင်ဒီဆိုရဲ့အီဗန့်မှာကလုံးဝကိုစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ပျော်စရာတွေလည်းရှိမယ်တခါမှကိုစဉ်းစားထားတဲ့ဒီဘောနော်ကိုအီမဂျီနေးရှ
လည်းဖြစ်တဲ့အတွက်အပိတ်သက်တွေကလည်းအဲ့လိုမျိုးလို့စိတ်ဝင်စားတယ်လို့ကို experience အသစ်တစ်ခုလိုချင်တယ်ဆိုလို့ရှိရင်တော့လာရောက်ဖို့အတွက်ကိုဖိတ်ခေါ်လိုက်ပါတယ်ပိတ်သက်တွေက push up boundary ဆိုတဲ့ event ကိုလာလို့ရှိရင် the street sensei ရဲ့ fashion video မှာပါဝင်ခွင့်ရမယ့်အခွင့်အရေးတစ်ခုရနိုင်မှာဖြစ်ပါတယ်အဲ့ဒီခွင့်ကဘယ်လိုရမလဲဆိုလို့ရှိရင်ပိတ်သက်တွေက push up boundary ဆိုတဲ့ event ကိုလာတက်ဖို့အမိုက်စားအလှဆုံးတွေရိုက်ပြီးတော့ Facebook ပေါ်မှာ #pushyourboundaries #sensesquad ဆိုပြီးတော့တင်လိုက်ပါအဲ့ဒီကမှအမိုင်ဆုံးနဲ့အလှဆုံးရိုက်ထားတဲ့၃ယောက်ကို the moment ကနေရွေးချယ်ပြီးတော့ဒီ fashion video ထဲမှာပါဝင်ခွင့်ရမယ့်အခွင့်အရေးပေးမှာဖြစ်ပါတယ်ဆိုတော့ဒီမှာလဲဘယ်တော့လဲဒီပွဲလေးက pushyourboundaries ဆိုတဲ့ event လေးက16နှစ် December လာမနက်09:00နေ9:00အထိ urban 86မှာကျင်းပပြုလုပ်မှာဖြစ်တဲ့အတွက်ပိတ်သက်တွေအားလုံးကိုထပ်လာလေးမှုပြီးတော့လာခဲ့ပါလို့ဘာဖြစ်လဲဆိုတော့ဒီမှာကအရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့ဓာတ်ပုံရိုက်လို့ရတယ်အများကြီးလည်းရှိရဲပြီး memory အများကြီးလည်းကြံခဲ့မဲ့နေရာလေးဖြစ်တဲ့အတွက်ဓာတ်ပုံရိုက်ပြီးတော့တင်ထားလို့လည်းရပါတယ်အဲ့အတွက်လာခဲ့ပါလို့မျိုးလို့လည်းရှိမှာပါလို့အားလုံးသိခေါ်လိုက်ပါတယ်